အားလုံးမင်္ဂလာပါဗီဒီယိုကိုအစောတိကျဆုအားဖြင့်တင်ငယ်ချစ်တရားချစ်စုတို့အားများမြစ်ဆုတင်ပါရဲကျွန်တော်ပေကို follow လုပ်ထားပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတွေတက်ပို့တွေတင်ဖို့အများကြီးကြံသေးပါတယ်ခင်ဗျာအားလုံးမင်္ဂလာပါ